ကျန်းခံတာလို့မဘာရဲ့လားတူတော်မောင်ကုံစင်တို့ကြဆင်းရေးဟာဘယ်တော့မှမပြောင်းနိုင်တော့မဲ့ကတ်ယောဂါတခုလို့ငါတို့နိုင်ငံမှာအမြင့်တွေ6လက်နေသေးပါပဲငါတူငါတို့မြန်မာနိုင်ငံမှာနိုင်ငံဝန်ထမ်းတွေကိုလာစားတိုးပေးတာအခုနောက်ဆုံးတစ်ချိန်မှလည်းဆိုရင်73ချိန်ရှိသွားပါပြီလာစားတစ်ခါတိုးတိုင်းတိုးတိုင်းကုံစင်တို့ကလည်းတစ်ခါတစ်ခါလိုက်ပြီးတက်ပါတယ်တက်လာတဲ့ကုံစင်တို့ကိုအစိုးရအဆက်ဆက်တိုင်းကပြေးလဲအောင်တစ်ချိန်တစ်ခါမှဖြည့်ဆင်းပေးနိုင်ခဲ့ခြင်းမရှိသေးပါဘူးဒါကြောင့်ဝန်ထမ်းတွေကိုလာစားတိုးပေးတာဟာပြည်သူတွေစားဝတ်နေရည်ပြည်လည်အောင်ဖြည့်ရှင်းပေးနိုင်တဲ့အဖြစ်တစ်ခုမဟုတ်ဘူးဆိုတာတော့တေချာသလောက်ရှိနေပါပြီ။တက်လာတဲ့အစိုးရတိုင်းဝန်ထမ်းတွေလာစားတိုးပေးတာကိုနိုင်ငံရေးနည်းလမ်းတစ်ခုအနေနဲ့အသုံးချနေတာများလားလို့လည်းတန်တရာဖြစ်မိပါတယ်။ဘလို့သဘောတရားနဲ့ပဲလာစားတိုးပေးလိုက်တိုင်းကုံစင်းတို့ကလည်းအစမတန်လိုက်တက်လာပါတယ်။နိုင်ငံဝန်ထမ်းတွေမှလည်းတိုးလာတဲ့လာစားကိုခံစား권မရကြတဲ့အပြင်လက်ကစားမဟုတ်တဲ့တာမန်ပြည်သူတွေမှလည်းအလကားနေရင်ကုံစင်းတို့ထတ်တက်လာတာကိုခံစားကြရတာကြောင့်လဆာတိုးပေးတာဟာပြည်သူတွေဒုက္ခရောက်အောင်ဖန်တီးနေတယ်လို့သာဖြစ်နေပါတယ်။လဆာတိုးမပေးဘဲကုံစင်းတို့ကြဆင်းအောင်လှုပ်ပေးနိုင်တာကသာပြည်သူတွေကမျှော်လင့်နေကြတာပါ။အခုအရသာဆိုရတဲ့ထက်တမရသည်ဝင်းမြင့်တက်လာပြီးနောက်ပိုင်းပရမာဇုံးအကျင့်ဝန်ထမ်းတွေကိုလဆာတိုးပေးခဲ့ပါတယ်။ထုံးစံအတိုင်းကုံစင်းတို့တွေကလိုက်တက်လာပါတယ်။အသားစီးတွေကတလအတွင်းတပိဒ္ဒါကြက်တထောင်လောက်တက်သွားပါတယ်။ဆန်စည်းကလည်းလာစားတိုးပြီးနောက်ပိုင်းတအိတ်ကိုကြက်တထောင်လောက်မြင့်တက်သွားပါတယ်။မြေပဲစီနှမ်းစီကလည်းတပိဒါကြက်တထောင်စီလောက်တက်သွားတယ်လို့စားတော့ကုံဈေးွက်ဆင်းရသိရပါတယ်ငါတူ။ဒါအပြင်73စီဈေးကလည်းတကြံပိတ်ရက်နောက်ပိုင်းတရိပ်ရိပ်တက်လာတာအခုဆိုတခါမှမကြုံဘူးတဲ့ဈေးနှုန်းဖြစ်လို့နေပါပြီ။ကဘာအနဲ့မှာလည်းဈေးတက်ခဲ့တဲ့73စီကအခုချိန်မှာဈေးပြန်ကျနေပြီဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့တက်ပြီးတဲ့ဈေးနှုန်းဘယ်တော့မှပြန်မကျတော့တဲ့ထုံးစံအတိုင်းတက်မြဲတက်နေသေးပါပဲငါတူ။ပုံစင်းနှုံးကြည်မြင့်ရတဲ့အကြောင်းအရာတွေထဲမှာတေယူဇေယိတ်ဖြစ်တဲ့73စီဇေနှုံးကြည်မြင့်မှုကလည်းအခေယာကျပါတယ်။နိုင်ငံသားမှာ73စီဇေတွေပြန်ကျနေပေမဲ့ငါတို့မြန်မာနိုင်ငံမှာပြန်မကျတော့ဘဲထုံးစံတိုင်းတက်မြဲတက်နေတာဟာမတမာသူလုပ်ငန်းရှင်တွေကြောင့်ပါ။အစိုးရအဆက်ဆက်ကမတမာသူလုပ်ငန်းရှင်တွေကိုထိရောက်တဲ့ထိန်းချုပ်မှုတွေမလုပ်နိုင်ခဲ့ပါဘူး။ဈေးကစားနေတဲ့လုပ်ငန်းရှင်တွေကိုထိန်းချုပ်ဖို့အတွက်အစိုးရအနေနဲ့ policy တရက်ကိုခိုင်ခိုင်မာမာချမှတ်ဖို့လိုအပ်နေပါပြီ။မတမာမှုပြုပြီးဈေးကစားနေကြတဲ့လုပ်ငန်းရှင်တွေကိုဥပဒေသေးရေးဆွဲပြီးထိရောက်ပြင်းထန်စွာအရေးယူဖို့လိုအပ်နေပါပြီငါတူနိုင်ငံတနိုင်ငံတိုးတက်ဖို့ငြိမ်းချမ်းရေးဟာအဓိကကြတယ်လို့ယူဆနိုင်ပေမဲ့နိုင်ငံတနိုင်ငံတိုးတက်ဖို့အဓိကတော့ချက်ကလည်းကုံစင်းလုံးကြဆင်းမှုလိုအပ်နေတယ်ဆိုတာညင်းလို့မရပါဘူးကုံစင်းလုံးကြီးမြင့်လာကြောက်ပြည်သူတွေငတ်မို့ခေါင်းမလာကြတယ်ဝါဝါလင်းလင်းမစားတော့ရတဲ့အတွက်ကျဲမကြီးထိခိုက်ယိုယွင်းလာကြတယ်မျိုးဆက်အလိုက်လူကောင်တွေတေးကွေးကြုံနှီလာကြတယ်ညာရင်တွေနှိမ့်ကြလာကြတယ်ကျဲမကြီးနှုံနေပြီးညာရင်နှိမ့်ကြလာကြတာကြောင့်အဖက်ဖက်ကလည်းရုပ်ရင်းပြက်စီးလာပါတယ်အာကစားမှာအခြားဒေသတွင်နိုင်ငံတွေရဲ့နောက်လိုက်ဖြစ်လာတယ်ညာရင်နှိမ့်ကြပြီးအတွေးခေါ်နဲပါလာလို့ပညာရေးမှာလည်းဆုတ်ယုတ်လာပါတယ်အခြားနိုင်ငံရေးလူမှုရေးစီးပွားရေးတွေမှာလည်းနောက်ရောက်ကုန်ကြတယ်ဒါဟာကုံစင်းလုံးကြီးမြင့်လာတာရဲ့နောက်ဆက်တွဲစိုးကျိုးတွေပါပဲငါတူတိုင်းပြည်ငြိမ်းချမ်းရဖို့အရေးကြီးတယ်လို့ပြည်သူတွေလူတန်းစိတ်နေနိုင်ဖို့ဝါဝါလင်းလင်းစားရတောက်ရဖို့ကုံစင်းနှုံးကြဆင်းရေးကလည်းအသက်တမျှအရေးကြီးပါတယ်လို့အစိုးရကပြောကြင်ပါတယ်။ဒါကိုဘာကြောင့်ပြောရသလဲဆိုတော့အစိုးရအနေနဲ့ကုံစင်းနှုံးကြဆင်းရေးဆောင်ရွက်ဖို့တီးခြားအစီအစဉ်မရှိသေးပါဘူးလို့တခါတော့ကလွှတ်တော်မှာဝန်ကြီးတစ်ပါးကဖြေကြားသွားတာကိုပြန်ပြီးအမှတ်ရမိလို့ပါပဲငါတူ။ငញ្ញန်ရဖို့စ조사အားထုတ်နေတာနဲ့ဇာတူကုံစင်းနှုံးကြဆင်းဖို့ကိုလည်းရေးပေးပြီးစီမံဆောင်ရွက်စေချင်ပါတယ်။ဝန်ထမ်းလာစာတွေကိုတိုးပေးလိုက်တာအ ਨੇ စုံလောက်ခလာစာကို4800ကျပ်တိုးမြှင့်ပေးလိုက်တာ73ဒီဈေးနှုန်းကြီးမြင့်နေတာနဲ့တိုက်ဆိုင်နေတာကြောင့်ကိုဈေးနှုန်းကလည်းစိုးရင်စရာအနေထားရောက်အောင်အစမတန်တက်နေတဲ့အခြေအနေရောက်ရှိနေပါပြီ။အစိုးရအနေနဲ့ဒါကိုစီမံကိန်းရေးဆွဲပြီးပညာရှင်တွေနဲ့ပူးပေါင်းတိုင်ပင်ကပြဿနာကိုအမြန်ဆုံးအဖြေရှာဖို့အချိန်ရောက်နေပါပြီ။ငြိမ်းချမ်းရဖို့ကလည်းအလှမ်းဝေးနေသေး၊ကုန်ဈေးနှုန်းကျဆင်းဖို့ကလည်းလမ်းစမမြင်ဖြစ်နေရင်တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့ကလည်းအလှမ်းဝေးနေဦးမှာပါ။ကုန်ဈေးနှုန်းကျဆင်းရေးအတွက်တီးခြားစီမံကိန်းတွေရေးဆွဲပြီးဘယ်လိုစီစဉ်ဆောင်ရွက်နေသလဲဆိုတာပြည်သူတွေကိုချပြခြင်းအပြင်ကုံစင်းတို့ကြဆင်းရေးအတွက်ရရက်မအေးဖြစ်နေကြတဲ့ပြည်သူတွေကိုညှော်လင့်ချက်ကလေးပေးလိုက်ပါလို့အကြံပေးရင်ဒီတစ်ပတ်ဏီကုံချုပ်လိုက်ပါရစေ။မင်းလဲအရင်ငါးစီစာပြန်မှာမင်းရဲ့စာကိုမျှော်နေမယ်ချစ်လာစွာသောမင်းရဲ့အဖစန်နီဦး